ကိုကာကိုလာနဲ့စုံစည်းရေးဘော်ဒကြီးရဲ့ကောင်းဆုံးမတရားတွေကိုအတူဝင်မျှခံစားပေးလို့အားလုံးကိုကျေးဇူးပါ။နောက်ပြီးလူပြောများဆုံးဘော်ဒကြီးဖြစ်အောင်ကူညီပေးတာကိုလည်းကျေးဇူးတင်ပါတယ်။မိဘဖွဲ့စည်းတွေအမှုပညာရှင်တွေနဲ့တူမြန်မာနိုင်ငံလုံးပါဝင်ပေးခဲ့ကြတဲ့ပွဲကြီးပါ။အစီအစဉ်မှာဆုရရယူပြီးရင်းနှီးမှုတွေတိစောက်ခဲ့ကြလို့ကိုကာကိုလာရဲ့တကယ့်ကိုလမ်းဆန်းစေရဲ့ပွဲကြီးပါပဲ။နောက်နှစ်မှာလည်းဒီထက်ပိုပျော်စရာကောင်းတဲ့အစီအစဉ်တွေမှာပါဝင်နိုင်ဖို့ Facebook ကို Follow လုပ်ထားကြပါအောင်။အတူတူဆုံးလိုက်ကြရအောင်။